Okay, အားလုံးမင်္ဂလာပါဒီဗီဒီယိုလေးမှာ with 3 wallet ဆိုတာဘာလဲဘာကြောင့်မို့လို့ကျွန်တော်တို့တွေလိုအပ်တာလဲဘယ်လိုမျိုးအသုံးပြုရတာလဲဆိုတာကိုမျှဝေပေးမှာဖြစ်ပါတယ်ပထမအဦးဆုံးဆော့အနေနဲ့ with 3 wallet ဆိုတာဘာလဲဆိုတာကိုအရင်လေးလာကြည့်ရအောင်ပါပုံမှန်အဖြစ်ကကျွန်တော်ငွေကြေးတွေကိုသိသိတဲ့အခါမှာဆိုလို့ရှိရင် wallet တွေကိုသုံးပါတယ်အဲ့ဒီ wallet မှာမှအဲ့တော့ physical wallet တွင်ကိုသုံးတယ်ဘာလို့ physical wallet ကလူတိုင်းသိနေနေပြီးသား wallet မျိုးဖြစ်တယ်ဆိုတော့ဒီကနေပြီးတော့ရှာကြည့်ကြည့်လိုက်ပါနော်အင်တာနက်ကိုတာပြီးတော့ PHYSICA physical WALLET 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 ဆိုရဲလေးပဲရှာကြည့်လိုက်ပါအဲ့ဒီအခါမှာဆိုလို့ရှိရင်တော့ကျွန်တော်ဒီတိုင်းလေးပဲအာလဲပြီးတော့ track လာခဲ့လိမ့်မယ်ဒီနေရာမှာပက်ဆက်တပြားမှမရှိပါဘူးဆိုပြီးတော့ပေါ့နော်ဟင်းအဲ့လိုမျိုး wallet ကလေးတွေလဲပြီးတော့ track လာလိမ့်မယ်အဲဒီလို wallet မျိုးပေါ့နော်ဒါကတော့ American wallet လေးပါဆက်ဒီလို wallet မျိုးကို track လာလိမ့်မယ်ဟုတ်ပြီဆိုတော့ကဒါကတော့ကျွန်တော် physical wallet ကလေးပဲဖြစ်ပါတယ်အခု with 3 wallet ဆိုတာက digital wallet ဖြစ်ပါတယ်အဲ့တော့ digital wallet ဖြစ်တဲ့အတွေ့အကြုံမို့လို့အဲကျွန်တော်နေနေငွေတွေကိုပေါ့နော်ခုနကလိုမျိုးအိတ်တဲကိုလဲပြီးတော့ထည့်ထားနေစရာမလိုသူက digital ရဲ့အာ digital ကနေပြီးတော့ဒီတိုင်းကုတ်တွေနဲ့ရေးပြီးတော့လှုပ်ဆောင်တာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်မှာ digital ငွေကြေးတွေကိုသိရှိဖို့က digital wallet လေးတွေလိုအပ်ပါတယ်ပေါ့နော်ခုနကဆိုလို့ရှိရင်ကျွန်တော်ငွေစစ်ကူဗျာငွေစစ်ကူက physical ဖြစ်တဲ့အတွက်ကြောင့်မလို့ physical wallet လိုအပ်တာအခုကကျွန်တော်ဒီ internet မှာရှိတဲ့ငွေကြေးတွေကိုသိရှိမှာတနည်းအားဖြင့်အာBitcoin တို့ Ethereum တို့ Binance Smart Chain ပေါ့နော်အဲ့တော့ BNB တို့ဒါလေးတွေသိသိဖို့အတွက်ဆိုလို့ရှိရင်ကျွန်တော် digital wallet ကိုလိုအပ်လာပြီဖြစ်တယ်။အခုဆိုလို့ရှိရင်ကျွန်နေနေ physical ဆိုတာဘာလဲဆိုတာကိုသိမယ်လို့ဒီမှာနေပေါ့နော်အဲ့ဒီမှာမှာအခုဆိုပါစို့ကျွန်တော်ဒီ with 3 wallet ကိုပြန်သွားကြည့်အောင် with 3 wallet ကကြတော့digital wallet ဖြစ်ပါတယ်အဲ့တော့ကုတ်တွင်နဲ့ဖွဲ့စည်းပြီးတော့အင်တာနက်ပေါ်မှာတိဆောက်ထားတာပေါ့နော်ဥပမာအနေနဲ့အလွယ်ဆုံးမြင်တာကိုပြောရမယ်ဆိုလို့ရှိရင်ကျွန်တော်ဒီ KPay တို့လိုမျိုး Wave Pay တို့လိုမျိုးMobile Banking တို့လိုမျိုးအဲ့ဒီလိုမျိုးခုနကရောပြလိုက်တဲ့အကောင့်တွေကကြတော့အဲ့ကျွန်တော် With Do Wallet ပေါ့နော် With Do Wallet အဲ့တော့ With Do Wallet ဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်နေနေက Security အရာပေါ့နော် Security အရာဆိုလို့ရှိရင်တော့ကျွန်တော်ထိရောက်သေချာမှုကမရှိဘူးအဲယူပေါက်တွေအများကြီးရှင်းနေနိုင်တယ်အာ data တွေကိုလည်းသူတို့အနေနဲ့ encrypt လုပ်ထားခြင်းမှလည်းပဲလုပ်ထားပါမယ်ဗောနော်ဒီ play တစ်ကြိမ်နဲ့ထည့်ထားရင်လည်းပဲထည့်ထားမယ် okay ဆိုတော့ဒါတော့ပုံမှန်မြေတောင်အောင်လေးပဲပြောပြပေးလိုက်တာဗောနော်အဲ့ဒီမှာမှသူက win to wallet ဖြစ်တဲ့ reason မို့လို့သူက central line နဲ့သွားတာဗာ central line နဲ့ decentral line ကိုလို့ဒီနေ့ကပြောပြပေးသွားပြီဆိုတော့ဒီ video လေးမှာတော့တူတူလေးနဲ့ရှင်းရှင်းလေးပဲပြောပြမမ်ဘီအောင်ပေါ့နော်ထပ်ပြီးတော့ပြပြပေးလိုက်မယ် centralize ဆိုတာကတော့ဘိုထိတ်ချုပ်မှုစနစ်ရှိတာပါဥမာ KP ထဲမှာပတ်စံဘယ်လောက်ရှိတယ်ဆိုပါဆိုဘယ်သူကနေဘယ်သူကိုဘယ်လောက်လွှဲလိုက်တယ်ဆိုပါဆို okay ဒါဆိုလို့ရှိရင်တော့မယုတ်တဲ့အခါမှာ flick လုပ်လိုက်လို့ရတယ်အကောက်ကိုပိတ်ချပစ်လိုက်လို့ရပါတယ်မသိကဘူးဆိုလို့ရှိရင်တော့ကိုကိုဖုန်းလမ်းဆက်ပြီးတော့ပေါ့နော်ကိုကိုဖုန်းလမ်းဆက်ပြီးတော့မင်းကဘာကြောင့်မို့လို့ဒီပတ်စံတွေအများကြီးကိုလွှဲတာလဲပေါ့နော်မင်းကလောက်ကဘာလဲဆက်သက်ဖြစ်ပေါ့နော်အဲ့လိုမျိုးမေးခေါ်နေတယ်ပြီးတော့တက်လာလိမ့်မယ်ကမ်းမသိဘူးဆိုလို့ရှိရင်တော့အကောက်တွေကိုပါပိတ်ချပစ်လိုက်တဲ့အချိန်နေတိကျွန်တော်လုပ်လို့ရပါတယ်ဒါဒီ Web2 Wallet Web2 မှာလုပ်တဲ့ပုံစံလေးပေါ့နော်အဲ Facebook မှာဆိုလို့ရှိရင်လည်းဒီလိုမျိုးပဲလေနော်အဲကျွန်တော် post တင်လိုက်နေ community status နဲ့ကိုက်ညီဘူးဆိုလို့ရှိရင်တော့အဲ့လိုကိုပိတ်ချပစ်လိုက်တာအစစလုပ်တာပေါ့နော်အဲအဲ့လိုမျိုးကိစ္စရတွေကိုက Web2 မှာလုပ်တာပါအခုကကျွန်တော်တောက်ပါသည် Web3 Wallet ဖြစ်ပါတယ် Web3 Wallet ဖြစ်တဲ့အတွက်ကြောင့်မလို့သူက decentralized ဖြစ်ပါတယ် decentralized ဖြစ်တဲ့အတွက်ကြောင့်မလို့ဘဟုထိန်းချုပ်မှုကင်းမဲ့ပါတယ်ဒါပေမဲ့အားလုံးကင်းမဲ့တာလားဆိုတော့အဲ့လိုလည်းမဟုတ်ပါဘူးပေါ့နော်လူတွေအများကြီးကနေပြီးတော့ထောက်ခံမှတန်လျင်ကျွန်တော်ဒီဒီသူနဲ့ပတ်သက်တဲ့ information တွေကိုဖြစ်ချလို့ရတာဟိုခုနကလိုမျိုးဒီ Web2 လိုမျိုးခုနက KP တို့လိုမျိုးဟိုက KP တို့လိုမျိုး Wave တို့လိုမျိုးပေါ့နော် Mobile Banking တို့လိုမျိုးကဒီတစ္ဆောတူကနေပြီးတော့တစ္ဆောတူပဲလိုတာကွာဒီကောက်ကိုဖြည့်ချဖို့အတွက်ဆိုလို့ရှိရင်အဲတစ္ဆောတူပဲလိုတယ်မဲ့အခု decentralized ဖြစ်တဲ့အတွေ့အကြောင်းသူ့မှာကဟိုတခုခုကိုလုပ်တော့မယ်ဆိုလို့ရှိရင်လူအများကထောက်ခံမှတာလေသူကအဆင်ပြေတာပေါ့နော်ဒါမှတန်လေသူကလုံးလို့ရခြင်းမျိုးဖြစ်ပါတယ် okay အဲ့ဒီမှာမှာ with 3 wallet မှာဘာလို့ကျွန်တော်တို့တွေလိုအပ်တာလဲပေါ့နော်လို့ဘာလို့လိုအပ်တာလဲဆိုတော့ဒီပုံမှန်အဖြစ်ကွာဒီငွေကြေးတွေကိုတိတ်တဲ့အခါမှာခုနကငွေစစ်ကိုနဲ့ဟို physical wallet နဲ့တိတ်ရတယ်။ဒါပေမဲ့ဒီပေါ်မှာက digital assets တွေကိုတိတ်တယ်။တနည်းအားဖြင့် bitcoin တို့
အီတရီယန်တို့ဒါလေးတွေကိုလည်းမြင်တော့သိချင်းပဲဖြစ်တယ်အဲ့လိုမျိုးသိချင်းအဖြစ်အဲသူဒီမြန်မာကေတော့မရဘူးဘာလို့လဲဒါပေမဲ့အခုလေးရှိဆိုလို့ရှိရင် DM ကေတော့ရတယ်ကွာအဲ okay ဆိုတော့အဲ့လိုမျိုးငွေကြေးတော့ရတယ်အဲနောက်တစ်ချက်နေတဲ့ကဒီပေါ်မှာဆိုလို့ရှိရင်တော့ဒီ US ဒေါ်လာ1ဒေါ်လာနဲ့ကန့်ညီတဲ့ဟွာ USDT ဆိုလို့ရှိတယ်နောက် FDUSD ဆိုလို့ရှိတယ်BUSD ဆိုတော့ရှိတယ်ဒါကတော့ stable coin တွေလို့ခေါ်ပါတယ်ဗောနော stable coin ဆိုတာကအာ American dollar နဲ့1 ratio 1ညီတယ်လို့ပြောပြတာအာ American dollar ကတက်တယ်ဆိုတော့ရှင်သူလိုက်တက်သွားတာဗောနော American dollar ရဲ့အချိုးအစားနဲ့လဲပြီးတော့ညီတယ်သူနဲ့တန်ဖိုးနဲ့လဲပြီးတော့ balance ပြအောင်သူကနေပြီးတော့လဲပြီးတော့လောက်ထားခြင်းပဲဖြစ်တယ်ဆိုတော့ကအဲ့ဒီ wallet ထဲမှာခုနကပြောတဲ့ USDT တွေကိုတိတ်ထားလို့ရတယ် USD ကကြတော့ physical ပါUSDT ကကြတော့ digital ပုံမှာတိဆောက်ထားတဲ့အာ cryptocurrency တမျိုးပေါ့နော်သူကကြတော့ stable coin လို့ခေါ်တယ်အခုလေးရှိဆိုလို့ရှိရင်ကမြန်မာနိုင်ငံမှာတော်တော်လေးကိုဒီကောင်လေးကအသုံးတွင်းကျင်နေပါပြီပေါ့နော်ကျွန်တော်ဒီ Binance Store လိုမျိုး exchange တွေကိုသုံးနေဆိုလို့ရှိရင်ဒီ USDT ကိုသုံးပြီးတော့ကျွန်တော် coin တွေကိုဝယ်လို့ရတယ်ရောင်းလို့ရတယ်စသဖြင့်လှုပ်လို့ရတယ်ပေါ့အခုကျွန်တော်နိုင်ငံလိုမျိုးငွေကြေးကတောက်လို့လို့များလို့တော်တော်တော်ဖြစ်နေတဲ့အခါမှာဟိုအဲကျွန်တော်ဈေးအသက်တက်ရှိတော့မှာ USDT ဝယ်လိုက်တယ် MPY ရေဈေးကဝိုးကနေဆိုပြီးဖြစ်သွားတဲ့အခါမှာကျောင်းနေနဲ့ USDT ခြိမ်းထားတာဖြစ်တဲ့အတွက်ဆောင်မလို့အဲကျွန်တော်တို့ခြိမ်းထားတဲ့ငွေကဆုံးရှုံးနိုင်ချင်နေတယ်ကွာတင်မလားကျွန်တော်ပိုင်ဆိုင်တဲ့ငွေကဆုံးရှုံးနိုင်ချင်နေတယ်အဲတော့ကြံပြူတာတော့အဲ့လို USDT လေးခြိမ်းထားပါလို့အကြံပြုချင်တာပေါ့နော်ဟုတ်ကဲ့ဒါပေမဲ့အဲ့လိုမျိုးUSDT တွေကိုတိတ်စီဖို့ address ဆိုလို့ရှိရင်အခုလိုမျိုး Win3 ကိုလိုအပ်ခြင်းပဲဖြစ်ပါတယ်အဲ့ဒီမှာမှာပုံမှန် physical money ပေါ့နော် physical money physical wallet ဆိုလို့ရှိရင်ငွေကြေးကတော့အများကြီးတော့တိတ်လို့ရမှာမဟုတ်ဘူးအများအားဖြင့်ဟို wallet ပေါ့နော်အဲ့ဒီ physical wallet တဲ့မှာအများဆုံးတိတ်လို့ရတဲ့ပမာဏဥမာသိန်းဘယ်လောက်ဖြစ်မလဲ10သိန်း15သိန်းကွာသိရမလားဒီ1000နဲ့ဆိုလို့ရှိရင်တော့အဲ့လိုပမာဏနဲ့ဒါပေမဲ့ဒေါ်လာသိမ်းမယ်ဆိုလို့ရှိရင်တော့ဒေါ်လာကတော့တသိန်းအဲ့လိုပမာဏတော့လောက်တော့ရလိမ့်မယ်လို့ထင်တာပဲထပ်တော့အဲ့လိုမျိုးငွေကြေးဒီလောက်ပဲသိမ်းလို့ရမှာကွာပြီးွားဆိုလို့ရှိရင်လည်း currency တွေအများကြီးသိမ်းလို့မရဘူးအပြည့်အဲ့ဒီငွေကြေးကလည်းနေရာတိုင်းမှာသုံးလို့ရမှာရပြည့်ဘူးပေါ့နော်အဲ့လိုမျိုးရှိတယ်ဒါပေမဲ့ဒေါ်လာတော့ရတယ်ပေါ့နော်အဲ့ဒီမှာမှာကျွန်တော်နေက Web3 wallet ကိုသိမ်းမယ်ဆိုလို့ရှိရင်အဲ့ဒီ Web3 wallet တဲ့မှာတကဘာလုံးမှရှိနေငွေကြေးတွေကောက်ပြီးတော့သိမ်းထားပြစ်လိုက်လို့ရတယ်ကွာဘယ်သူမှလည်းမသိဘူးအော်ဒီ Web3 wallet ဖြစ်တဲ့အတွက်ကြောင့်မဟုတ်ဘူးဘယ်သူမှလည်းမသိဘူးအမေမှာပက်စာဘာလို့အဲ့လောက်အများကြီးရှိတာလဲဆိုတော့ဘယ်သူမှလည်းကိုလာမေးမှာမဟုတ်ဘာလို့လာမမေးတာလဲဆိုတော့ဒီ wallet ပိုင်ဆိုင်ကဘယ်သူမှမသိလို့ပေါ့နော်ဘယ်သူမှမသိတာဖြစ်တဲ့အတွက်ဘာမှလည်းလာမေးမှာမဟုတ်ဘူးဘာမှလည်းလုံးမှာမဟုတ်ဘူး security အရကြည့်လိုက်မယ်ဆိုလို့ရှိရင်လည်းပဲ lower very strong ဖြစ်တယ်ဘယ်နော်အဲ့တော့ Web2 wallet ကျတော့ KP တို့ဟွာတို့လေးတဲ့ကွာအစာပေါင်းတတိုင်းများတော့ကွာတယ်တို့ကိုကွာတယ်အနေအထားတစ်ခုရှိတယ်ဗျာနော်ဒါကြောင့်မလို့ကျွန်တော်တို့ကဒီ Web3 wallet ပေါ့နော် decentralized ပုံမှာကျွန်တော်ရဲ့ data တွေအချက်လက်တွေကိုလည်းမင်းတော့တိတ်ထားခြင်းပဲဖြစ်တယ်ဒါတစ်ခုအလုံးလုံးပြီဆိုလို့ရှင်တော့လူအများကနေသူထောက်ခံပေးရတယ်ကွာဒါကြောင့်ကျွန်တော် mining တို့ပြီးတော့ခေါ်တယ်ဗျာနော် data တွေကို calculate လုပ်ပြီးတော့ twitch ပြီးတော့အသွားပြူရတာဖြစ်လို့ဆိုမလို့သူရဲ့အစိတ်ချလှုပ်ချုံရတဲ့နိုင်ငံကအများကြီးပဲရှိတယ်ဒါပေမဲ့ trade view ရမှာကဘာလဲဆိုတော့ king ဆိုပြီးတော့ရှိတယ်ဒီမှာ face key ဆိုလို့ရှိရင်ဒါပေမဲ့အဲ့ဒီ face key ကကြတော့တခြားတော့သူတွေတည်သွားလို့တော့မရဘူးပေါ့နော်တခြားတော့သူတွေတည်သွားရဆိုလို့ရှိရင်တော့အကုန်ဟိုအကုန်ကုတ်အောင်မှာပေါ့နော်ဒီထဲမှာရှိတဲ့အကျွန်တော်ရဲ့ digital assets တွေအကုန်ကုတ်အောင်မှာ USDT, BHP, Ethereum, Binance, Bitcoin စသဖြင့်အကုန်လုံးကုတ်အောင်မှာအကုန်လုံးကုတ်အောင်မှာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီ face key တွေကကြတော့ပျောက်ပြစ်သွားလို့တော့မရပါဘူးပေါ့နော်အဲ့တော့လောလောချောချောဖြစ်တဲ့နေရာတွေမှာတိတ်ထားရမယ် don't copy ပေါ့နော် don't copy digital ပေါ့ကျွန်တော်အနေနဲ့ဒီ digital နဲ့ secret shot ရိုက်တာမျိုးတို့ copy ကူပြီးတော့ကျွန်တော် Google Drive ပေါ်မှာသွားသိမ်းထားတာမျိုးတို့စသဖြင့်အဲ့လိုမျိုးတွေမလုပ်ပဲနဲ့ပေါ့နော်ကိုစိတ်ချရရနဲ့စာအုပ်တော်အုပ်ထဲမှာမှတ်ထားလိုက်ပေါ့နော်ကိုယ့်ရဲ့ ticket နဲ့ကိုပုံမှန်အပြည့်ကအဲ့လိုမှတ်ထားမယ် word က12လုံးရှိပါတယ်24လုံးရှိပါတယ်ဒီကောင်လေးတွေနဲ့မှတ်ထားမယ်ဆိုလို့ရှိရင်ရတယ်အဲ့လိုမျိုးတော့လို့ရတယ်ပေါ့နော်ဒီတမှာပတ်စံတွေအများကြီးရှိတယ်အော် digital money ဖြစ်တဲ့အတွက်ကြောင့်မလို့မီးလောင်ရင်လည်းကိစ္စမရှိဘူးရေးကြီးလည်းကိစ္စမရှိပါဘူးတခိုးခိုးတာလည်းပဲပေါ့နော်ရန်သူမျိုး၅ပါးထဲကနေပြီးတော့กินတယ်အဲဒါပေမဲ့လို့ခုနကလိုမျိုးအဲကျွန်တော်
ရတဲ့မျိုးငါးမထဲမှာမှာခိုးတာတော့မပါဘူးမော်နော်ဒီမဲ့ခိုးတာကကြတော့ဒီ digital ဘောကနေပြီးတော့ကိုယ့်ရဲ့ဒီ craft version နေပါ냐တုံးပြီးတော့အဲ့လိုမျိုးတုံးနေဆိုလို့ရှိရင်တော့ဒါတော့စိတ်ချရနိုင် channel တွေနေတယ်ဒါပေမဲ့အဲ့လောက်ကြီးလေ hack ဘောကတော့မလွယ်ဘူးပေါ့နော်အဲဒီလိုမျိုးနေရာတွေမှာဆိုလို့ရှိရင်ကျွန်တော်တို့နေရာ web 3 wallet ကိုတုံးတဲ့တနည်းအားဖြင့်ကပတ်စံတွေအမြအောင်များတိတ်ဖို့ပါအခုလည်းစဆိုလို့ရှိရင်ဟို free money တွေလည်းထွက်လာပြီပါဒီမှာအဲ့တော့ free money တွေထွက်လာတဲ့အဖြစ်တွေအတွေ့အကြုံ free money တွေကလည်းပဲ decentralized ပုံမှာတိဆောက်ထားတယ်ဒါဆိုလို့ရှိရင်တော့ decentralized wallet ခုလိုအပ်လာပြီအဲ့ဒီအခါမှာကျွန်တော်နေအခုလိုမျိုး web 3 wallet တွေကိုတုံးလို့ရပါတယ် web 3 wallet တွေကကျတော့အများကြီးပဲရှိပါတယ်ဒီလောက်သွားပြီးတော့လေ့လာကြည့်အောင်ပါအခုဒီမှာမြင်တွေ့နေရတဲ့ wallet ဆိုလို့ရှိရင်တော့ဒီနေရာမှာအဲကျွန်တော် MetaMask ရှိမယ်အာ BYN မှာတက်တက်ရောင်းလေးနဲ့အလဲအဒီမြေဝေးပုံလေးနဲ့ဒါတော့ MetaMask ပေါ့နော်ပြီးတော့ Rainbow Wallet ဆိုပြီးတော့ရှိရင်နောက်က Trust Wallet ဆိုရှိတယ်နောက်ကကြတော့ဒီ Solana ကနေပြီးတော့ထောက်ထားတဲ့ Wallet လေးတွေရှိတယ်ဒီမှာသေရဲပုံလေးနဲ့နောက်ကကြတော့ဒီမှာ Coinbase ကနေပြီးတော့ထောက်ထားတဲ့ဟာလေးတွေရှိတယ်စသဖြင့် Wallet တွေမှာအများကြီးပဲဒီ Wallet တွေကိုကျွန်တော်တုံလို့ရတယ် Recommend ပေးတာကဘယ်လိုမျိုး Wallet တွေကို Recommend ပေးတာလဲဆိုလို့ရှိရင်ဒီကောက်နေပြီးတော့ကြည့်လိုက်ပါအဲ့ဒီနေရာမှာ Binance ထဲမှာလည်း Web3 Wallet ရှိတယ်ဒီကောင်ကိုတုံးလို့ရတယ်။ OKX ထဲမှာလည်း Web3 Wallet ရှိတယ်ဒီကောင်ကိုလည်းတုံးလို့ရတယ်။နောက်ကွာကျတော့ MetaMask နောက်တော့MetaMask တုံးလို့ရတယ်။ဒီပြီးအောက်ဝင်Trust Wallet တုံးလို့ရတယ်။နောက်ကွာကျတော့ဒီမှာမြင်တွေ့နေရတယ်။ Rainbow ကိုတုံးလို့ရတယ်။နောက်ကွာကျတော့ Ronin ပေါ့နော်ဒီ Ronin ကိုတုံးလို့ရတယ်။ Tokibar ကိုလည်းကျွန်တော်တုံးလို့ရပဲ။အဲပြီးဝင်ဒီမှာ Solana ကနေထုတ်ထားတဲ့ Wallet ကိုကျွန်တော်တုံးလို့ရတယ်။နောက်တစ်ခုကဒီမှာဟို Bagit ပေါ့နော် Bagit ကိုလည်းတုံးလို့ရတယ် Bagit Wallet ကိုလည်းတုံးလို့ရတယ်ဆိုတော့ Exchange ထဲမှာလည်း Web3 Wallet ကြီးရှိပါတယ်နောက်တော့ဒီမှာ Web3 Extra အဲတိတက် Web3 Wallet ဖြစ်ရက်တည်နေတာတော့ဒီမှာ MetaMask Trust Wallet Rainbow ဒီကောင်လေးတွေကတော့အဲတိတက် Web3 တွေနဲ့ဟိုဘယ်လိုပြောမလဲရက်တည်နေတာပေါ့နော်အဲ့ဒီမှာမှ Web3 Wallet ကဖန်တီးလိုက်ပြီပါပြီဆိုပါဆိုဥပမာအနေနဲ့ကျွန်တော် MetaMask ပေါ်မှာ Web3 Wallet ဖန်တီးလိုက်တယ်အဲ့ဒီဖန်တီးလိုက်တဲ့အခါမှာကျွန်တော်မှာ Face Key လေးရလာတယ်မဲ့အဲ့ဒီ Face Key ကိုမြည်သည့် Web3 Wallet မှာမဆိုပြန်အသုံးပြုလို့ရပါတယ်မြည်သည့် Web3 Wallet ဆိုပေမဲ့အဲ့ဒီဖန်တီးလိုက်တဲ့ Wallet ကပေါ့နော်သူ့ရဲ့ Face Key က12လုံးရှိတာလား24လုံးရှိတာလား12လုံးဆိုလို့ရှိရင်တော့12လုံးကိုလက်ခံတဲ့မြည်သည့် wallet မဆိုအသုံးပြုလို့ရပါတယ်24လို့ဆိုလို့ရှိရင်24လို့လက်ခံတယ်မြည်သည့် wallet မဆိုအသုံးပြုလို့ရပါတယ်ကိုကဒီ web3 wallet ကိုကျွန်တော် create လုပ်လိုက်တဲ့ခါမှာ face key 12လို့ရလာတယ်အဲ့ဒါကိုမှ24လို့တားလေရတဲ့ wallet တင်မှာဆိုလို့ရှိရင်အသုံးပြုလို့မရပါဘူးပေါ့နော်24လို့ကကျွန်တော်ပို့ပြီးတော့ strong security ပို့ဖြစ်တာပေါ့12လို့ထင်စားတယ်ဆိုလို့ရှိရင်โอเคนะจรဒီမှာမြေတွင်းနေတဲ့ wallet တွေအကုန်လုံးကိုပလေးစတိုးကနေပြီးတော့ download ချလို့ရပါတယ်အဲ့တော့ download ချပြီးပြီးွားပြီးဆိုလို့ရှိရင်ကျွန်တော်အထဲဝင်ွားလိုက်ပေါ့နော်အထဲကိုအဲဒီလိုလေးဝင်ွားလိုက်ပေါ့ဒါတော့ rainbow ပေါ့နော်ဥပမာကျွန်တော် rainbow ကိုဘယ်လိုပြော rainbow ကိုဥပမာအနေနဲ့လဲပြီးတော့ပြပေးမယ်အဲ့တော့ rainbow တဲကိုဝင်ွားလိုက်ဝင်ွားပြီးသွားတဲ့အခါမှာဆိုလို့ရှိရင်အဲကျွန်တော်နေအခုလိုမျိုးမြေတွင်းရမယ်ကွာเนาะအော်ကျွန်တော်နေအခုလိုမျိုးလည်းမင်းတော့အဲမြင်တွေ့ရမယ်ဒီကတည်းမကောင်းအဲကျွန်တော်ဒီမှာBagit Wallet ပဲဆိုပါဆိုအဲ့ဒီ Bagit Wallet တဲ့ကိုဝင်သွားလိုက်မယ် Okay So Bagit Wallet တဲ့ကိုဝင်သွားပြီးွားရဆိုလို့ရှင်ဒီနေရာမှာWith 3 wallet ကို create လုပ်ဖို့အတွက်ပေါ့နော်ဒါတော့ဒီ Bagit wallet ကကျတော့ KYC တို့ဘာလို့ကျွန်တော်ဟိုဟာတင်စရာမလိုဘူးเนาะအဲ့ဒါလေးချက်ဟို Bagit exchange မှာတည်းကျွန်တော်တင်လို့ရတာဒါက Web3 wallet ကြီးအဲ့ဒီနေရာမှာဒါလေးနေလေပေါ့အဲ့ဒီတော့ဒါလေးနေပြီးွားဆိုလို့ရှိရင်ဒီအောက်မှာ add a wallet ဆိုပြီးတော့ရှိတယ်ပေါ့နော်ဒီအဒီနေရာမှာအများကြီးပဲရှိတယ်ဒီထက်ကနေပြီးတော့ဒီမှာ12လောက် recommend ပေးတာဒါမှမဟုတ် 24 လောက်ကို recommend ပေးတာလာပေါ့ဒါမှမဟုတ်ဘယ်နဲ့ Google တွေနဲ့ချိန်မာလာပေါ့ဒီအပေါ်ဆုံးကကျတော့12လို့ recommend ပေးတယ်ဒုတိယကျတော့24လို့ recommend ပေးတယ်တတိယကျတော့ keyless wallet ပါ keyless wallet keyless wallet ကကျတော့ Google account တွေနဲ့ချိန်ဆက်တာ Apple ID နဲ့ချိန်ဆက်တာ email တွေနဲ့ချိန်ဆက်တာဒီလိုမျိုးနေရာတွေမှာသုံးလို့ရတယ်ဒါပေမဲ့ recommend ပေးတာတော့12လို့ဒီမှာမဟုတ် 24 လို့ကို recommend ပေးတာပေါ့နော်ကျွန်တော်လည်းတော့ recommend တော့မပေးပါဘူးအဲ့တော့
ပို့ပြီးတော့ recommend ပေးထားတော့24လို့ပေါ့ဒါလေးနဲ့တိတ်ထားလိုက်လို့ရှာတယ်ကိုကရှိထားပြီးသားဆိုလို့ရှိရင်အောက်က airport ဆိုပြီးတော့ဒါလေးကိုဒါလေးမှာသွားသိမ့်လို့ရပါတယ်ပေါ့နော်အဲ့လိုမျိုးလို့ပြချလိုက်လို့ရတယ် okay ဆိုလို့ရှိရင်ဒီနေရာမှာ12 word ဆိုပြီးတော့ပေါ့နော်ကျွန်တော်ဒီကောက်ကိုနေပြီးပြီးသွားရဆိုရင်ဒီမှာကိုရဲ့ passcode လေးထည့်ပင်ကုတ်လေးမနော်ပင်ကုတ်လေးထည့်ပြီးသွားရဆိုလို့ရှိရင်တော့ကျွန်တော်နေနဲ့ withdraw wallet လေးလဲပြီးတော့ရလာလိမ့်မယ်အဲ withdraw wallet ရဲ့ကျွန်တော်အခုဒီမှာရှင်းနေနေတဲ့ wallet ကလေးမျိုးရလာပါလိမ့်မယ်ဒါဆိုလို့ရှိရင်ကျွန်တော်စတင်ပြီးတော့အသုပ်ပြုလို့ရပြီဖြစ်ပါတယ်ဒီနေရာမှာဒီမှာ backpack ဆိုပြီးတော့လည်းပဲရှိပါသေးတယ်ပေါ့နော်အဲ backpack ကိုနေပြီးတော့ခုနကဆက်နဲ့လုံးဓမ္မမောင်24တော့ကိုကိုယ့်ရဲ့လုံခြုံစိတ်ချလို့ရတဲ့နေရာဒီနေရာထဲမှာတိတ်ထားလိုက်လို့ရတယ်သူဒီမှာရပြောပြထားတဲ့ပုံစံကအဲကျွန်တော်လှုပ်ချဖို့အတွက်ဆိုလို့ရှိရင်ပေါ့နော် digital copy ဆိုပြီးတော့ဒီ digital တွေနဲ့ပတ်သက်တဲ့ဥမာ copy ပေါ့ဥမာ screenshot ရိုက်တာမျိုးတို့ပေါ့နော်အဲ screenshot ရိုက်တာမျိုးပြီးတခြားဖုတ်ကနေပြီးတော့အခုဒီမှာရှိတဲ့ဟိုဆက်နေလို့ဒီမှာ24လောက်ကိုတက်ပုံရိုက်လိုက်တာမျိုးတို့ဒါလေးဒီလိုမျိုးပုံစံတွေကိုလှုပ်လို့တော့အဆင်မပြေဘူးပေါ့နော်လှုပ်လို့တော့ရိုက်တယ်မဲ့အဆင်မပြေဘူး security အရမလှုပ်ချော်ဘူးလို့ပြောလို့ရပါတယ်ပေါ့နော်အဲ့လိုမျိုးအကြောင်းချက်တွေကြောင့်သူကမသေးထားခိုင်းတာပါ okay ပါဆိုတော့ဒီ video က withdraw wallet ကိုပေါ့နော် withdraw wallet ဆိုတာဘာလဲဘာကြောင့်မလို့တုတ်တက်တာလဲဘယ်လိုမျိုးတုံးတာလဲဆိုတာကိုပါပြောပြပေးခဲ့တာပါဘယ်လိုမျိုးတုံးတာလဲဆိုတာကိုကအခုတခုတိသွားပြီးသွားပြီဆိုလို့ရှိရင်တော့ channel တွေကအလိုလျောက်တိသွားပါပြီအဲကိုပါတကိုပေါ့နော်ကိုကကိုကိုပြီးတော့လည်းပဲအဲရှာကြံမွေနောက်ပြီးတော့ပေါ့နော်အတုပ်ပြုစေချင်ပါတယ်နေရာတကလူများအားကိုးမယ်ဆိုလို့ရှိရင်တော့အဲ့ဒီလူများကတခုခုဖြစ်သွားရဆိုလို့ရှိရင်တော့ကိုကကူရကဲရမဲ့ပါပါလိမ့်မယ်ဒါကြောင့်ကိုအားကိုကိုစီးပွားတိုးပေါ့နော်ကောင်းကျိုး SS ပေါ့ဒါပေါ်တာလူကြီးဒီမှာပြောတဲ့စကားလေးအဲ့လိုမျိုးပုံစံနဲ့ကိုပါတကိုအားကိုးပြီးတော့ကိုပါတကိုပဲအဲရှာကြည့်ပြီးတော့ကိုပါတကိုလှုပ်ကြည့်ကြည့်ပါကိုဖြစ်ရင်ကိုခံပါအာ risk တွေကိုလည်းပဲယာယူကြည့်ပါ okay ဆိုတော့လောက်ဘာမှမသိပဲနဲ့တော့ကိုပါတော့ကိုတော့မလောက်ကြပါဘူးเนาะနည်းနည်းလေးသိသွားပြီဆိုမှတာလေလောက်ကြပါโอเคဆိုတော့ cryptocurrency လောကမှာဆိုတော့ရှိရင် scammer တွေများတယ်လူလိမ်တွေများတယ်လူညာတွေများတယ်ဘုကဟုတ်ကလူလုတ်တဲ့လူတွေအရင်များပါတယ်ဒါကြောင့်မလို့သတိထားပါခုမှစပြီးတော့လုတ်တဲ့သူတွေအနေနဲ့ရိုးသားသားလုတ်တဲ့သူတွေဆိုလို့ရှိရင်เนาะစောင်းရမ်းကိုခံရပါတယ်အဲ့ဒီအတွဲကြောင့်မလို့အဲခရီးပြပါခရီးဆိုင်ကြပါโอเคပါဆိုတော့နောက်တဲ့ video မှာတွေ့ပါမယ်အဲ့တော့ thank you ပါ